ลูกาคริวินอคาจี24ကိုတွားရအောင်ရှင်လူကာခရစ်ဝင်အခန်းကြီး24အငယ်48 49လူကာခရစ်ဝင်အခန်းကြီး24အငယ်49 48 49ခရစ်တော်၏အခွင့်အာဖြင့်နောင်တတရားနှင့်အပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှစသောလူမျိုးတကားတို့အားဟောပြောရမည်ဖိချဖယောင်ခရစ်တော်၏အခွင့်အာဖြင့်နောင်တတရားနှင့်အပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှစသောလူမျိုးတကားတို့အားဟောပြောရမည်48တင်တို့ဒီလေဤအကြောင်းရာတို့ဤသက်သည်ဖြစ်ကြ၏သက်သည်ဖြစ်ကြ၏49ငါခမည်းတော်ဤဂတိတော်ရှိသည့်အတိုင်းတင်တို့၌ငါပြဦးမည်တို့ဖြစ်၍တင်တို့သည်ကောင်းကင်ကတကိုးကိုမခံမီတိုင်အောင်ယေရုရှလင်မြို့၌နေကြဦးလော့ဟုမိန့်တော်မူ၏တကယ်ခရစ်တော်ကောင်းကင်ဘုံကိုမတက်ချွတ်ခင်လေးမှာတပည့်တော်တွေကိုပြောခဲ့တဲ့စကားဖြစ်တယ်။ပြောခဲ့တဲ့အခါမှာကြီးသောအမှုနဲ့တွဲတဲ့တကိုးဆိုတဲ့အကြောင်းလေးကိုပြောသွားတယ်။အဓိကကသင်ဟာငါရဲ့တက်တည်ဖြစ်မယ်။မတူရဆိုတဲ့တက်တည်ကိုပြောတာဖြစ်တယ်။ငါရဲ့တက်တည်လို့ပြောလာသောကြောင့်ခရစ်တော်အတွက်ယက်တည်သောပုဂ္ဂိုလ်ခရစ်တော်ရဲ့ဧဝံဂေလိတရင်စကားကိုနောင်တတရားနဲ့ဆိုင်သောဧဝံဂေလိတရင်စကားယုံကြည်သောသူတို့ထာဝရအသက်ကိုရောက်ပြီးအပြစ်လွတ်ခြင်းကျေးဇူးကိုခံရမယ်ဆိုတဲ့ခရစ်တော်ရဲ့သေခြင်းတရားနှိမ့်မြုပ်ခြင်းတရားနဲ့ရှင်ပြန်ထမြောက်ခြင်းတရားဟာလူမျိုးတကာအတွက်ယေရုရှလင်မြို့ကနေစပြီးတော့သွားမယ်သို့တော်ချက်ချင်းမသွားဘဲနဲ့ငါခမည်းတော်မှာဂတိတော်တစ်ခုကြံနေဆိုတဲ့အရာလေးကိုနောက်ဆုံးပိတ်လေးမှာပြောသွားတယ်။တကယ်ယေရှုကသူ့ရဲ့33နှစ်တာကာလမှာပြောတဲ့အချိန်ပြောထိုက်တဲ့အရာဖော်ပြတဲ့အရာဖော်ပြထိုက်တဲ့အရာလေးကိုအချိန်အပိုင်းခြားပေါ်မှာမူတည်ပြီးတော့ပြောသွားသောပုဂ္ဂိုလ်ဖြစ်တယ်။တင်းတို့နားမလည်သောကြောင့်ငါမပြောဘူးဆိုတဲ့စကားတွေများစွာကြားရလိမ့်မယ်။ကျွန်တော်နားလည်မှာမဟုတ်သေးဘူးဆိုတဲ့အကြောင်းတွေပြောတာဒီချေကငါမပြောသေးဘူးဆိုတဲ့စကားလုံးတွေကျွန်တော်ကြားရပေမဲ့လည်းတခင်ယေရှုကကောင်းကင်ဘုံမတက်ခင်မှာလူ900လောက်အတွင်းမှာလူ900လောက်ကိုပြောခဲ့တဲ့စကားလေးဖြစ်တယ်။နောက်ဆုံးပေးမဲ့ဂတိတော်တစ်ခုရှိသေးတယ်လို့ပြောလာသောကြောင့်အဲ့ဒီဂတိတော်ဟာဧဝံဂေလိသတင်းစကားအတွက်တော်ကောင်သင်အသက်တာအတွက်တော်ကောင်ကျွန်တော်အသက်တာအတွက်တော်ကောင်ကြီးသောအမှုကိုပြုဖို့ရန်အတွက်ကိုယ်တော်ခိုင်းနေခိုင်းခြင်းနဲ့နောက်ကအခွင့်တကူဆိုတဲ့အရာကိုကျွန်တော်နားလည်ဖို့အရေးကြီးတယ်။ဘုရားရှင်ကကျွန်တော်တို့ကိုတခုခုခိုင်းတော့မယ်တခုလုတ်တော့မယ်ဆိုရင်ပြင်ဆင်ထားသောအရာအများအားရှိပါတယ်။ဒါကိုကျွန်တော်နားလည်ဖို့အရေးကြီးတယ်။ဥပမာတခုခုကျွန်တော်တို့လုပ်ငန်းတခုကျွန်တော်လုတ်တော့မယ်ဆိုရင်အဲ့လုပ်ငန်းနဲ့ဆက်ဆိုင်တဲ့ဟလာပံ့ပိုးခြင်းလှုပ်ဆောင်မဲ့အခွင့်တကူအာဏာအလုံးဟာကြီးသောအမှုတွေဖြစ်တယ်လို့ပဲနောက်ကပံ့ပိုးခြင်းဟာအမြဲတမ်းတွဲပြီးတော့လာတတ်တယ်။ဖျားရှင်ကဒီနေ့ကျွန်တော်တို့ကိုကြီးသော The Great Commission လို့ခေါ်တဲ့ဧဝံဂေလိသတင်းစကားဒါမှမဟုတ်လို့ရှိရင်တစ်ဖက်ကပြန်တွဲမယ်ဆိုရင်စာတန်လက်ကလူပြီးမှအမှောင်နိုင်ငံကသူ့ကိုအလင်းနိုင်ငံကိုရောက်လာဖို့နဲ့တကွာအလင်းနိုင်ငံလောက်ပဲနေဖို့မဟုတ်ဘဲနဲ့အလင်းနိုင်ငံထဲမှာနေတဲ့အခါမှာလဲဖျားရဲ့သက်သေဆိုတာဖျားရဲ့ Ambassador of Christ တန်တမာအနေနဲ့သင်ဟာထူးခြားသောပုဂ္ဂိုလ်တဲ့ကိုဘုရားသခင်ကြီးသောအမှုပြုမယ်ဆိုတဲ့သူ့ရဲ့တက်တည်သူ့နိုင်ငံဘလောက်ကြီးတယ်လဲဆိုတာကိုပြဖို့ရင်တင့်ကိုခန့်ဖို့ရန်အတွက်ပြင်ဆင်တဲ့အရာဖြစ်တယ်။ထွန်းမြောက်ချံအခန်းကြီး25ကိုရောက်တဲ့အခါမှာဘုရားရှင်ကဣသရေလလူမျိုးတွေကိုမောရှိကိုပြောတဲ့ဇာတ်လေးရှိ။အဲ့ဒီဇာတ်ကတော့အာဗြဟံ၊ဣသရေလ၊ယာကုပ်တို့အားဖြင့်တင့်ကိုလူမျိုးကြီးဖြစ်စေမယ်လို့ပြောသွားပြီးတဲ့အခါမှာသူတို့ captivity လို့ခေါ်တဲ့နှစ်ပေါင်း430လုံးလုံးသူတို့ဣသရေလလူမျိုးတွေကအေဂုတ်ပြည်မှာကျွန်ဖြစ်ခဲ့တယ်။
တိုးတော့မောရှေဆိုတဲ့ပရောဖက်ကြီးအားဖြင့်ဘုရားသခင်ခေါ်ထုတ်လာပြီးလမ်းတောက်လျှောက်မှာတွားနေတဲ့အချိန်မှာဘုရားပြောတဲ့စကားတစ်ခုရှိတယ်။အဲ့ဒါကဘယ်မှာတွေ့တယ်လဲဆိုတော့ထွက်မြောက်ချမ်းအခန်း25အငယ်10မှာပြောတယ်။ငါသည်တင်တို့တွင်ကျင်းဝတ်ရာဖို့တန်ရှင်းရာဌာနကိုလောက်ချစီ။ငါပြလက်သံတော်တဲတော်ကိုတဲတော်တစားနဲ့အညီလောက်ရမယ်။ဤတဲ့လူမျိုးတွေကိုဘုရားသခင်ကဂတိတော်မြေကိုခေါ်သွားဖို့ရန်အတွက်ဂတိတော်မြေမတန်ခင်မှာငါသည်ကောင်းခင်မှာပဲနေတဲ့ဘုရားဆိုတဲ့တက်တီလောက်ပဲနေတာမဟုတ်ဘဲနဲ့သင်နဲ့အတူရှိတော်မူသောနမိတ်လက္ခဏာပြုတော်မူသောသင်ရဲ့ဘုရားဖြစ်ကြောင်းကိုတက်တီပြုဖို့ရန်အတွက်ဤတဲ့လူမျိုးတွေကိုသူအဲ့စကားလေးသူပြောတယ်။ So prophet ကြီးကမောရှေအတွက်စဉ်းစားမယ်ဆိုသူမှရှိတဲ့ယောက်ျား6သိန်းနဲ့တကွသောသူတွေရဲ့လုပ်ငန်းတွေကိုစဉ်းစားမယ်ဆိုရင် तू အများဆိုတော့လောက်တတ်တဲ့သူတွေဟုတ်ချင်မှာဟုတ်မယ်။သို့သောတန်ရှင်းသောတဲတော်ငါနေဖို့ရန်အတွက်တန်ရှင်းရတဲတော်လောက်ပါလို့ပြောလာတဲ့အတွက်ကြောင့်အဲ့ဒီမှာတဲတော်ဆိုတဲ့တံတန်းတွေဖျားနေမယ်ဆိုတဲ့အရာခတ်သိန်းတွေအရာခတ်သိန်းတွေအရာခတ်သိန်းတွေဟာဒီ6သိန်းသောလူတွေထဲမှာလောက်တတ်တဲ့ကျွမ်းကျင်တဲ့အစွမ်းတတ္တိရှိသောတကောအစွမ်းတတ္တိမပါလာဘူးဆိုတာသိထားဖို့လိုတယ်သူတို့အခြေအနေကကျွံနေရမှာပဲနေခဲ့ရသောကြောင့်သူတို့လုတ်တဲ့အကန့်အသတ်ထဲမှာပဲသူတို့အလုပ်လုပ်ရတာဖြစ်သူတို့ပညာဟာအမြင့်ဆုံးထဲမှာသူတို့မရောက်ခဲ့ရဘူးသို့တော့ဘုရားရှင်ကငါအတွက်တဲတော်လို့ပြောလာတဲ့တော့ဘုရားသခင်ရဲ့တန်ရှင်းရာဌာနလုတ်ဖို့ရတဲ့ဘုရားသခင်ကသူတို့ကိုနောက်ကအခွင့်တကောအာဏာအနောက်ကအရာတွေပေးတတ်တယ်ဆိုတာကိုကျွန်တော်မမေ့ဖို့အရေးကြီးတယ်တော့တင့်ကိုဘုရားသခင်ကဒီဂရီကဲတင်ချင်းပေးထားခြင်းအမှုဟာတာမန်တကယ်တင်ချင်းလောက်ပဲပေးတာမဟုတ်ဘဲနဲ့တင့်အသက်တာဟာတာရွေ့တဆင့်ထူးခြားစွာဘုရားဘုန်းကိုဆောင်ပွဲရတဲ့ဘုရားသခင်နောက်မှာဂတိတော်ပေးထားတယ်ဆိုတော့ကျွန်တော်မမေ့ဖို့အရေးကြီးတယ်တိုးလေရထွမြောက်ချမ်းပါပဲအခန်းကြီး20နဲ့8ကိုကြည့်တဲ့အခါမှာ28မှာအငဲနှစ်လောက်ကိုကျွန်တော်ဖတ်မယ်နှစ်နဲ့သုံးကိုဖတ်မယ်သင်အကိုအာရုံနဲ့ဘုံအထရီထင်ပေါ်စီခြင်းဟာဘုံအထရီထင်ပေါ်စီခြင်းဟာတန်ရှင်းသောအဝတ်ကိုလှုပ်ရိပ်ပေးရမည်အာရုံသည်ငါရှိမှယစ်ပရောဟိတ်အမှုကိုဆောင်ရွက်ရသောအခွင့်ရှိ၍ယစ်ပရောဟိတ်အခွင့်ဆိုတော့တဲတော်မှာခန့်အပ်ခြင်းနဲ့လှုပ်ဆောင်ခြင်းတွေလိုသောကြောင့်ဘုံဆိုတာတွေလာပြီလောက်ဆောင်မှုတဲမှာသူတပားတွေကြည့်တဲ့အခါမှာဘုရားရဲ့ဂုံတော်တက်တည်တွေရဖို့ရန်အတွက်လို့ပြောတဲ့အရာဖြစ်တယ်။ဒီမှာဘာပြောလဲဆိုတော့အာရုံသည်ငါရှိမှယစ်ပရောဟိတ်အမှုကိုဆောင်ရွက်သောအခွင့်ရှိ၍သူ့ကိုတန်ရှင်းစေခြင်းကငါပေးသောညံငါပေးသောညံကိုရသောပညာရှိအပေါင်းတို့သည်ထိုအဝင်ထိုအဝတ်ကိုလောက်ရမည်အကြောင်းဘုရားသခင်ကသူ့ရဲ့အိမ်တော်တဲတော်အတွက်အဝဝရမယ်တန်ရှင်းရလှပသောအရာကြီးသောမှုပြုပွေတဲ့ဉာဏ်ပညာကိုလည်းပေးတတ်တယ်ဖရာဖြစ်တယ်။ဒါနဲ့မကပဲနဲ့အခန်းကြီး31ကိုရောက်လာတဲ့အခါမှာနော်တောလျာချမ်းအထွတ်မြောက်ချမ်းပဲ31မှာအငယ်1နဲ့3ကိုကျွန်တော်ဖတ်မယ်1နဲ့3လေး5ပေါ့နော်1 3နဲ့5တွဲနေတယ်။တပန်သာရဖရာသည်မောရှေအမိန်တော်မူပြန်သည်ကားနားထောင်လို့ငါသည်ယုဒအမျိုးသားဟုဟူရာဤသားဖြစ်သောဥရီဤသားဘေဇာလီလာကိုအမိဖြင့်ခန့်ထားတယ်။သူသည်ရွှေငွေကြီးဝါကိုလုတ်သောအတက်ကြောက်ကိုသွေး၍စီသောအတက်တစ်သားကိုထုလုတ်သောအတက်နှင့်အမျိုးမျိုးသောအလုတ်ကိုထူးဆန်းစွာလုတ်တတ်ပါမည်အကြောင်းဉာဏ်ပညာနှင့်တကွတိတ်ပံအတက်အမျိုးမျိုးတို့ကို၎င်းငါပေး၍ဘုရားသခင်ဝိညာဉ်တော်နှင့်ပြည့်စုံစေ၏ဟာလေလုယာဘုရားရှင်ကလုပ်ငန်းတစ်ခုအတွဲသူ့ရဲ့ကြီးမားသောအမှုတစ်ခုအတွဲအမြဲတမ်းနောက်ကပံ့ပိုးတတ်သောဘုရားဖြစ်တယ်မောရှေမင်းမပူနဲ့စစ်သားအတက်ခြေဝါအတက်ခြေနီအတက်လှုပ်ဆောင်မှုအားလုံးမှာထူးခြားသောအမှုကိုလုပ်ဖို့ရတဲ့ထူးခြားတယ်ဆိုတဲ့အဟေယာကထင်ရှားတာ uniqueness လို့ခေါ်တယ်အင်္ဂလိပ်စကားကဒီတစ်ခုကထူးခြားတဲ့ဟဲ့ဒါ unique ဖြစ်တယ်တခြားလူနဲ့မတူဘူးထူးခြားသောအမှုကိုပြုပေါ်ရတဲ့ဘုရားသခင်ကဘာပေးလဲတန်ရှင်းသောဝိညာဉ်တော်ကိုသူတို့ထဲမှာဖြည့်တယ် hallelujah
ဒီနေ့ကျွန်တော်အသက်တာထဲမှာတင့်အသက်တာလေးမှာဘုရားသခင်ခိုင်းသောအမှုတင့်ကိုဘုရားသခင်ရွေးကောက်သောအမှုဟာတာမန်အမှုဖြစ်ဦးဆိုကျွန်တော်နားလည်ပေါ်ရေးကြည့်တယ်တင့်ကိုသာဝရအသက်လောက်ပဲရပြီးတော့မှသင်ငရေကလွတ်ပြီးသာဝရအသက်လောက်ပဲရမယ်ဆိုရင်တော့အဲ့ဒါလည်းတော်တော်တန်နေပြီယောသာပြောရင်တော့တော်တော်တန်နေနော်အပြစ်မှသွားပြီးတော့မှငရေခံရမယ်အစားခေါင်းငင်ပုံရောက်တယ်ဆိုတော့လေဂျေဇုတော်ပေါ့ဒါဂျေဇုတော်အကြီးဆုံးနံပါတ်1အကြီးဆုံးပေါ့ဗျာဒါပေမဲ့ဘုရားသခင်ကအစ်စ်ပေးတယ်ဘုရားဖြစ်တယ်ဟာလေလုယာကျွန်တော်မှလူမျိုးအစ်စ်ကြိုက်တယ်နော်မွေးကစားရင်တော့အစ်စ်လေးထည့်ထည့်စားတာနော်အကြီးလေးထပ်ပေးပါအောင်တောင်းလားမတောင်းလားတောင်းတယ်ဆရာဒီနေ့ငါရောက်လာတော့ဆရာတို့ရုံးရှိတက်တက်မှာကားပါကင်းမှာခေါက်ဆွဲပြုတ်လာလာရောင်းတယ်သူကထမင်းစားချိန်17နှစ်လောက်ဆိုသူလှဲလင်းနဲ့ရောက်လာတယ်ရှစ်ဘတ်ပေးရတယ်ကွတ်တီယိုအဲ့တော့ဆရာဒေါမနိတ်နဲ့ဆရာနဲ့ဟိုအဲ့ဒီရုံးမှာတော်လေပြီးတော့မှအပြန်ပါပေါ့နော်အဲ့ဆိုင်လေးရလေဆိုင်ရှိတက်တယ်မှဆရာကားပါကင်အဲ့မှာကိုတကလာရောက်တာဆရာဒေါမနိတ်နဲ့ဆရာနဲ့ဝယ်စားကြဝယ်စားကြတော့ဟိုသူလည်းပြေးတာပေါ့လေကွတ်တီယိုပေါ့နော်ကွတ်တီယိုပြေးတယ်ဆိုအရင်နဲ့မှလည်းပေါ့အဲ့တော့ဆရာတို့အရည်တောက်လိုက်တယ်ပြီးတော့အရည်ထတ်တောင်းလေလားအရည်တော့သူကကျွန်တော်ဆရာကြည့်တယ်အရည်ကရတာမရှိဘူးလေနော်တကယ်တော့သူတို့အရည်ရတယ်ဟိုဘဘာညာထည့်ပြီးတော့မှရတာရှိတာလေဒါမဲ့ဟိုဘမအချက်နေပါလာတာလေအဲ့ဒီပုံကဆရာနဲ့အရင်ရင်းနှီးသွားတယ်နောက်ပိုင်းကျတော့ဟိုသူသမီးလေးလဲဆရာတည်တယ်အဲ့လိုပေါ့နော်ဒီဒီပုံကနေတော်တော်လေးရင်းနေဘာလို့ဆရာတို့ယုံနာမှာပဲသူတောက်လျှောက်နေတာအကြာကြီးပဲဟိုတောက်လျှောက်နေသူဇနီးတရားဒီနေ့ထိဒီအဲ့ကွတ်တီကိုပဲရောက်နေသမီးကတော့ဘွဲတွေပဲရပြီးတော့အောင်နော်ဆိုတော့အချင်းအပါအစ်စ်ကတောင်းတာလေနော်ဒေါမနီနဲ့မေးကြည့်ဆရာဒေါမနီတောင်းလို့ရလားမတောင်းကြည့်တာပေါ့အေးတောင်းကြည့်အရင်ထည့်ပေးအရင်လက်ထည့်ပေးတယ်အချိုးမိုးလက်ထည့်ပေးတယ်ဘာညာဘာထပ်ပြီးတော့ပြန်မှွေပြီးတော့မထည့်ပေးတော့တော်တော်ချစ်စရာကောင်းတယ်လေလားအမ်လို့ပေါ့ကဖခင်အစ်စ်ပေးတယ်ဖခင်ဖြစ်တယ်အာမင်တင့်ကိုယူယူပဲချစ်တာမဟုတ်ဘူးအဲ့ဒါကျွန်တော်ကောင်းနားလေပို့ကြည့်ဟာဖခင်နိုင်ငံတော်ထဲမှာကြီးသောအမှုတွေရှိတယ်ဆိုတာလေကျွန်တော်သိတယ်ယူသလားသိတယ်ဒါပေမဲ့ဘာရှိလဲဘာရှိလဲဘာရှိလဲသိဖို့လိုတယ်နော်ဟုတ်လားအဲ့ဒါမှကိုနဲ့ဆက်ဆိုင်တဲ့အရာကိုအသက်တာတော့ဘုရားသခင်ကမောရှေကိုတန်ရှင်းတော့တဲတော့ငါနေဖို့ကွာမင်းတို့ထဲမှာငါနေမယ်အဲ့ဒါကပဲတော်တော်ကိုယူစာရှိပြီစဉ်းစားကြည့်လေကျန်ခဲ့တဲ့နှစ်ပတ်ကဆရာကဒီဒုက္ခသည်စကားမှာရောက်သွားတယ်လေနော်ဒုက္ခသည်စကားသွားတယ်ဘုရားပို့ဆောင်လို့ပေါ့အဲ့ဒုက္ခသည်စကားအုံဖြန့်လို့ခေါ်တယ်အုံဖြန့်ဆိုနိုင်ငံကြီးအခုနိုင်ငံမို့88တုန်းကတည်းရောက်နေတဲ့ဖွဲ့တွေပေါ့နော်အဲ့မှာရှိနေဆိုတော့ကျွန်တော်လည်းဟိုလွတ်လပ်ပဲဖြစ်မှာပါဆိုပြီးဆရာသွားတယ်ပေါ့နော်သွားပြီးတော့၃ရက်တင်တန်းသွားပြီးတော့အကောင်းဆုံးလုပ်ပေးတယ်လေနော်သူတို့ဘုရားကျောင်းမှာအကောင်းဆုံးဆရာတို့ထားပေးတယ်နေဖို့ထိုင်ဖို့ပြောသူတို့ပြောချင်တာကဆရာတို့လာလို့သူတို့အရန်ကျေးဇူးတင်သွားတယ်ဆရာတို့လည်းအရန်သူတို့အရန်ချစ်သွားတယ်နော်အရန်ချစ်သွားတယ်သူတို့ရဲ့လှုပ်ဆောင်မှုလေးကိုစဉ်းစားတဲ့အခါမှာသူတို့အကောင်းဆုံးလုပ်ပေးတယ်အဲ့ဒါလေးဆရာပြောချင်တယ်အဖြစ်နိုင်ဆုံးပေါ့နော်တန်နိုင်ဆုံးသူလုတ်ပေးကြတယ်ဆရာတို့လည်းသူတို့ကိုပါဝင်နိုင်တော့အကြီးမားဆုံးပါဝင်တယ်ပါဝင်ပြီးမှကြိုတင်ပြောတယ်ဒီလောက်ပါဝင်မယ်လုတ်ပေးပါအကောင်းဆုံးလုတ်ပါသူတို့လည်းဟိုမလီးရအောင်လေဆရာဒီနေ့ကျွန်တော်အလွန်ွေရင်ပို့တယ်သဘောကဆက်ထွန်းမြလည်းအလွန်ွေပေးတယ်ဆရာလည်းလွန်ွေပေးအဲ့လိုပြီးတော့ပြီးတော့မှသူတို့မလေးစီချင်ပေါ့ဗျာပြောသားပြောလို့ရှိတော့ဆိုတော့ဒီနေ့ဘုရားရှင်ကလုပ်ငန်းတစ်ခုကိုဟုတ်ပါတယ်ကျွန်တော်အဲ့မှာသွားပြီးကဲတနေ့လုတ်မယ်ဆိုတော့သူတို့ဖိတ်လို့သွားတာပဲဒါပေမဲ့ဆရာတို့ကောင်းကောင်းသဘောပေါက်တယ်လေနော်သူတို့ပုံမှာရှိတဲ့မြစ်တာကနှုတ်ကပတ်တော်လည်းပေးချင်တယ်ကောင်းချီးလည်းပေးချင်တယ်ဟာလေလုယာအာမင်ဆိုဆရာတို့အရင်ဆုံးကောင်းချီးအကြောင်းလည်းပြောထားတယ်သူတို့ကလည်းမျိုးစေ့ဆိုင်တာမျိုးစေ့ပဲလေနော်ဆရာတို့သိတယ်မျိုးစေ့ဆိုင်တာမျိုးစေ့ဆိုင်တာဆိုတော့သူတို့လည်းအရန်ပေါ့တာပေါ့သူတို့ဘက်ကပေါ့တာပေါ့မဟုတ်လားဘာကြောင့်လဲဆိုတော့ဒီဘက်ကလည်းပေးထားတယ်လှုပ်ဆရာရှိတာလည်းထိရောက်စွာလှုပ်နိုင်သွားတယ်ဆိုတော့အော်ဣဇရာလူမျိုးတွေကြားထဲမှာဘုရားသခင်လာနေမယ်ဆိုရင်သူဘလောက်ကုန်ယူမလဲအနန္တတကူရှင်ဘုရားအာဗြဟံဣဇက်တို့ရာကုတ်တို့ဘုရားငါတို့ကိုးကွယ်တော်မူသောဘုရားကငါတို့ကြားထဲမှာလာနေမယ်ဆိုတဲ့အတွက်ကြောင့်အကောင်းဆုံးနဲ့အသင့်တော်ဆုံးလှုပ်ချပေးမယ်အခြေအနေကမကောင်းဘူးတခါလေမှဖြစ်တတ်တယ်ဟုတ်လားမဟုတ်လားမတတ်နိုင်ဘူးဒါပေမဲ့ဘုရားသခင်ကအဲ့ဒီအခြေအနေထဲမှာတာ၍ထူးခြားသောအမှုကိုပြုပေးရန်ဘုရားသခင်လိုလို့ရှိတယ်ဒါကြောင့်မို့လို့ဒီနေ့ကျွန်တော်နှလုံးသားထဲမှာဘုရားသခင်ဒီနေ့ဘာကြောင့်ပန်တီကော့စ်ဆိုတဲ့နော်တရှင်တော်ဝိညာဉ်တော်ဖရာအသင်းတော်ကိုတိဆောက်ဖို့ရအတွက်သူ့ရဲ့ဘုန်းတော်ထင်ရှားဖို့ရအတွက်ဘာကြောင့်ဂတိတော်ပေးတာလဲကျွန်တော်နားလည်ဖို့လိုတယ်။အဲ့ဒီအရာကိုကျွန်တော်ရသွားတဲ့အခါမှာအော်ကိုတို့ရဲ့အမှုတော်အတွက်တော့လည်းကောင်းကိုတို့အတွက်ရည်တည်ဖို့ရကိုတို့ကြီးမားသောအမှုကိုကျွန်တော်ပြုတ်ဖို့ရအတွက်ကိုတို့ပြင်ဆင်ထားတဲ့ဂတိတော်ပါလားလို့သိတော်မှဖြစ်တယ်။ The Great Commission ဆိုတဲ့အရာကနေတဲ့အမှုမှမဟုတ်ပဲ
အမောင်းနိုင်ငံကအလင်းနိုင်ငံကိုယူလာဖို့နိုင်ငံတော်တည်ထောင်ခြင်းပဲဖြစ်တယ်။ဘုရားရှင်နိုင်ငံတော်တည်ထောင်ပါစေတော့ဆိုတဲ့ဆုတောင်းချက်ဟာဘာကိုပြောတာလဲ။ဒီဘုရားသခင်နိုင်ငံတော်တည်ထောင်ပါဆိုကိုရရှိအလင်းနိုင်ငံလောကထဲမှာကြီးသောမှုပြုပါစေ။အဲ့ဒီထဲမှာရှိသောအမှုကေဟာသင်နဲ့ကျွန်တော်အတွက်ဝါကျွားစရာတက်တည်ဖြစ်ဖြစ်ဘုရားထင်ရှားဖို့ရတယ်ဘုရားသခင်တင့်ကိုခံထားတာဖြစ်တယ်။သင်လောကမှာနေသမျှကာလပတ်လုံးကောဗစ်အချိန်မှာများစွာသောအမှုတော်ဆောင်တွေဘုန်းတော်ဝင်စားသွားကြတယ်နော်တော်တော်များများပါဝင်သွားကြတယ်အဲ့ဒီမှာဆရာတို့အတွက်ဆိုရင်တော့ဆရာဦးတမောင်ကြည်ဟဲ့လားဆရာရော်ကီဆရာဝင်းကွဲတဝင်းမဲကွဲတွေအသက်က65နှစ်ပဲရှိသေးတယ်နော်သူဆိုရင်မနစ်ကလာဟုတ်တယ်မနစ်ကဘုန်းတော်ဝင်စားသွားတယ်ကောဗစ်ပြီးမှကောဗစ်တွေအကုန်လုံးကျော်သွားပြီးမှ तू ကကောဗစ်ထိတယ်ပေါ်ထပ်ပြီးတော့ဆိုပြီးတော့ဆိုတော့ဟိုစိတ်ထဲမှာမပျော်ဘူးပေါ့နော်ကိုယ့်ရဲ့ညီကိုတွေဝင်းကွဲတွေပြဘုံတော်တဲဝင်သွားတဲ့ခါမှာစိတ်ထဲမှာတမျိုးလေးတော့ဖြစ်ပေမဲ့ဆရာပါသိသွားတယ်ဇော်မင်းကိုဘုရားထားထားတာအကြောင်းရှိသေးတယ်တင့်ကိုဒီနေ့ဘုရားရှင်လောကမှာထားထားတာအကြောင်းရှိသေးတယ်တင့်အတွက်လှုပ်ဆရာဘုရားထားထားတဲ့အကြောင်းဘုရားသခင်တင့်ကိုကြီးသောအမှုဆက်လက်ပြုတ်ပေါ်ရန်အတွက်အဲ့ဒီအခွင့်အဲ့ဒီအရာကိုပေးပေါ်ရန်နဲ့ကိုတော်ဂတိပေးတယ်ပြန်သွားရအောင်ဒီချမ်းပိုက်ကိုဖတ်ပြီးလူက24ကိုကျွန်တော်ပြန်ဖတ်မယ်ငယ်လေးစခုနေကပြဖတ်မယ်လူကာ24:49ခရစ်တော်ရဲ့အခွင့်အာဖြင့်နောင်တတရားနှင့်အပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှစသောလူမျိုးတကားတို့အားဟောပြောရလိမ့်မည်သင်တို့သည်လည်းဤအကြောင်းအရာတို့၏သက်သေဖြစ်ကြ၏ငါခမည်းတော်ဤဂတိတော်သည်ရှိသည့်အတိုင်းတင်တို့နိုင်ငါပြူးမိတို့ဖြစ်ဖြစ်တင်တို့ဒီကောင်းကင်ကတကိုးကိုမခမ်းမိတိုင်အောင်ယေရုရှလင်မြို့၌နေကြဦးလော့ခုမိတ်တော်မိတယ်တပည့်တော်တွေကောင်းသဘောပေါက်တယ်ကောင်းကောင်းသဘောပေါက်တယ်အဲ့ဒါဘာကြောင့်လဲသူအသက်တာထဲမှာသူတို့လိုအပ်နေတဲ့ဘုရားရဲ့ပံ့ပိုးခြင်းတွေလိုသေးတယ်သူသိတယ်ကိုယ်ခိုင်းတဲ့အရာတွေကကြီးမားလို့ကျွန်တော်တို့မှာစိတ်တဲ့ကြောက်တဲ့စိတ်တွေရှိလားမရှိလားတို့ထဲမှာရှိတယ်နော်ကြောက်တဲ့စိတ်တွေရှိတယ်ဆရာပြမယ်အဲ့ဒါပြမှာယောဟန်မှာကြည့်အောင်ယောဟန်20နော်ယောဟန်20မှာတပည့်တော်တွေအရင်ကြောက်တယ်ဆိုတဲ့တွေ့တယ်အဲ့ဒါယောဟန်ခန်းကြီး20ငယ်19ခုနှစ်ရက်တွင်ပထမနေ့ရက်ဖြစ်သောထိုနေ့၌ညအချိန်ရောက်သောအခါယူဒလူတို့သည်ကြောက်၍တကားကိုပိတ်လျက်တပည့်တော်တို့သည်စည်းဝေးကြသောအရတ်တိုင်းတွေ့လားတပည့်တော်တွေပဲကိုရိုနဲ့နောက်ကသွားတယ်ပဲကြောက်လားကြောက်တယ်ကိုရိုခိုင်းလားခိုင်းတယ်အလုပ်ရှိလားရှိတယ်ဘာလို့ဟောမလဲအင်္ဂလိပ်ခေါ်ရမယ်ကြောက်လားကြောက်တယ်ကြောက်တဲ့သူရှိတယ်ကြောက်ချင်းဟာဖះမပေးပါဘူးအလွတ်တက်တယ်ကျွန်တော်တိမောသေဩဝါဒ2တက်ဆောင်ခိုင်းတင်ငယ်ခုနှစ်မှာဘုရားသခင်သည်ကြောက်တယ်လို့စိတ်ကိုမပေးတကိုးပါသောစိတ်ရှင်းလင်းသောသဘောကိုပေးတယ်ဆိုပြီးပြောတာဟုတ်လားမဟုတ်လားမပေးဘူးဒါပေမဲ့ကြောက်လားကြောက်တယ်ဒီနေ့တင့်အသက်တာအထက်မှာကြောက်ရွံ့တဲ့အမှုတွေရှိတတ်တယ်အဲ့ဒါကို crack လုပ်ပလိုက်မယ်အရာဖြစ်စီပလိုက်မယ်အရာသာရှင်းသောဝိညာဉ်ဘုရားဖြစ်တယ်အာမင်တင့်တတ်တာမှာတစ်ခါလေးမှမပြေမရာတဲ့ကိစ္စတွေရှိတတ်တယ်လမ်းလျှောက်တဲ့အခါမှာလမ်းပြခြင်းမရှိတတ်ဘူးတိကျစွာအဖြေမရှိတဲ့သူတွေရှိတယ်ထိုသူများကိုဘုရားသခင်ဒီနေ့စကားပြောပါစေအဲ့ဒီအသက်တာတွေအားလုံးဟာဘုရားသခင်ကတင့်ကိုရှင်းလင်းတဲ့အသက်တာနဲ့တကိုးပါသောစိတ်ကိုပေးဖို့ရန်အတွက်သာရှင်းသောဝိညာဉ်တော်ဘုရားဆိုတဲ့ဂတိတော်ကိုဘုရားရှင်ကထားခဲ့တာဖြစ်တယ်ဒါတော့မို့တမန်တော်ဘုသူအခိုင်းအတင့်တွားရအောင်အငယ်တော့အငယ်လေးရနေစပြီးတော့ဖတ်မယ်ထိုတမန်တော်တို့ကိုစုဝေးစေတော်မူပြီးလျှင်ယေရုရှလင်မြို့မှမထွက်မသွားဘဲခမည်းတော်၏ဂတိကိုငတ်နေပြီးအကြောင်းမှားထားတော်မူ၍ထိုဂတိတော်ကိုငါဟောပြောသဖြင့်တင်တို့သည်ကြားရကြပြီအာမင်တပည့်တော်တွေသွားနားထောင်လာထောင်နေတော့ဒါပေမဲ့လူ900မှာ120လောက်ပဲကျန်တော့တယ်နောက်ပိုင်းမှာကျွန်တော်တတိထားမိတယ်ဒီနေ့တဲ့အသက်တာထဲမှာဘုရားသခင်ငါ့ကိုဒီကနေ့
အဲ့ဒီထဲကလွတ်မဲ့သူဖြစ်တယ်ကြောက်ရွံ့ခြင်းတွေကငါ့ကိုဆွဲထုတ်မဲ့ဖျားဖြစ်တယ်ဒီနေ့ငါ့ကိုအောင်မြင်စွာတိကျစွာတာ၍ကြီးတော်မှုပြုတ်မဲ့လို့သင်ဒီနေ့ယုံရင်သင်သက်တာလည်းအဲ့ဒီဂတိတော်ငတ်လင်ထားဖို့ရည်ကြည်တယ်ဘာကြောင့်ပြောတာလဲဆိုတော့တင့်ကိုဖျားသခင်ကရည်ရွယ်ချက်ထားကလေးကသူ့ရဲ့ကြီးတော်မှုယေရုရှလင်မြို့မှာတိုင်အောင်မြေကြီးစွန်းတိုင်အောင်အသုံးပြုမဲ့ဖျားဖြစ်တယ်မြေကြီးဆုံးတော့အသုံးပြုတဲ့ခါမှာငါ့ရဲ့သက်တည်နေတဲ့တုံးပြေငါ့ရဲ့သက်တည်ဆိုတာဘာလဲဖယားရှင်အသက်ရှင်နေဆိုတာသင်အသက်တည်ပြဖို့ဖြစ်တယ်သင်အသက်တာမှာအသက်ရှင်တကယ်တော့သူတပားအသက်တာမှာသင်အဖြစ်ယိုစီးသွားဖို့ရဖယားသခင်အလိုတော်ရှိတာဖြစ်တယ်သင်အသက်တာအဖြစ်သင်ပြောလိုက်တဲ့စကားမှာဘလောက်တကိုးရှိတယ်လဲအဲ့ဒီလူတစ်ယောက်ပြောင်းလဲသွားတယ်အဲ့ဒီလူတစ်ယောက်အနာပြောက်သွားတယ်အဲ့ဒီသူကအသက်မှာလွံ့မြောက်ခြင်းခံသွားတယ်အဲ့ဒီလူတစ်ယောက်ဝမ်းမြောက်ခြင်းရသွားတဲ့အသက်တာဟာသင်ကိုဖယားသခင်ခန့်ထားတဲ့အရာဖြစ်တယ်ဒီလိုကျွန်တော်တက်တာအထက်မှာအဲ့ဓာဒီကိုကျွန်တော်နားလေမှသာလေသူ့နိုင်ငံနဲ့ဆက်ဆိုင်တဲ့ခန့်အပ်ခြင်းကိုကျွန်တော်နားလေမှဖြစ်တယ်။အဲ့ဒီခန့်အပ်ခြင်းမှာတကိုးသိပ်လိုတယ်လို့ပြောနေတာဖြစ်တယ်။အဲ့ဒီတကိုးကပေးမှာမဟုတ်ဘူးသင်လိုချင်ရင်သင်ကိုပြင်ဆင်มาဖြစ်တယ်လို့ပြောတာဖြစ်တယ်။ပြန်ပြောမယ်နော်။အဲ့ဒီတကိုးကဘုရားပြင်ဆင်ထားပေးတာနှုတ်ကပတ်တော်ကြည့်ဘုရားသခင်အရင်ပြင်ဆင်တဲ့ဘုရားဖြစ်တယ်။သင်လိုချင်မှသင်ကိုပေးတယ်။ဒါတော့အဲ့ဒါပြတ်တယ်။သာဝရအသက်တော်မှာသင်လိုချင်မှသင်ကိုပေးတာဖြစ်တယ်။တဲ့နှလုံးသားဖွင့်ပြီးတော့ဟုတ်ပါတယ်ကိုတော့ကျွန်တော်ဝန်ခံတယ်ဆိုမှသာရသက်ရတာတဲ့ကိုဖះရွေးထားတာမှန်ပေမဲ့တင်တကားဖွင့်မှတင်ရတာဖះရှင်ကကြီးတော်မှုပြုတ်ခြင်းနဲ့ဖះဖြစ်ပေမဲ့တင်ကိုယ်လည်းကတကားဖွင့်မှရတာဖြစ်တယ်ဆရာကသေုပ်ဆရာသားပေါ့ယူသားပြောရင်တော့သေုပ်ဆရာသားဆိုတော့လည်းသိတယ်တဲ့ပဲအခွင့်အရေးအများကြီးရှိတာပေါ့အသင်းတော်မှာရှိတယ်သာသနာမှာရှိတယ်သာသနာကွေးထဲမှာရှိတယ်တို့တော့ဆရာမလိုချင်ဘူးမလို့ချင်းခဲ့ဘူးကာလာရှိတယ်လေအမှုတော့မဆောင်ဘူးပြင်မှာပဲနေမယ်စီးပွားရှာမယ်အစိုးရဖះနိုင်ငံတော်တဲ့အလှူငွေပေးမယ်ဆိုတဲ့သဘောမှရှိတယ်သို့တော့ဖះခေါ်လိုက်တဲ့အခါမှာဆရာလေဖះခေါ်လဲခေါ်တော့ဆရာတိတော်ဟာလေလုယာအဲ့မှာဆရာ claim လုပ်တယ်နော် heritage လို့ခေါ်အမွေပေါ့မိဘတို့ရဲ့နော်ကောင်းကြီးနဲ့ဆက်ဆိုင်တဲ့အမွေဝိညာဉ်နဲ့ဆိုင်တဲ့အမွေတွေအားလုံးဆရာပြန်ပြီးတော့ claim လုပ်တာအကုန်ပြန်ဝင်လာတယ်ဟာလေလုယာဒီနေ့တင့်ကိုဘုရားသခင်ထုံနီတူစွာပဲသစ်သက်တာလေးမှာဘုရားခင်ပြင်ဆင်ထားတဲ့အရာရှိတယ်ဘုရားသခင်နှုတ်ကပတ်တော်တကားဖွင့်လိုက်တိုင်းဖွင့်လိုက်တိုင်းမှာအဲ့ဒီနှုတ်ကပတ်တော်ဒီကတကားအဲ့တော့တမန်တော်အသက်ရှင်တယ်လေမဟုတ်ဘူးလားသင်တမန်တော်သိရလွတ်မြောက်ခြင်းပေးတယ်လေသင်မသိသိရမရဘူးလေသင်ဝန်ခံလိုက်တဲ့ခါမှာရသွားလားမရသွားဘူးလားရသွားတယ်ဘာလို့ရသွားလဲနှုတ်ကပတ်တော်အသက်ရှင်နေတာဟုတ်ဒီတင့်ကိုလေဘုရားရှင်အဲ့ဒီဂတိကိုပေးရှင်တဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်နားလေဖို့အရေးကြီးတယ်ဒီနေ့ကြီးသောမှုအသင်ကိုပြုတ်ချင်တဲ့ဖရားဖြစ်တယ်။တင်းစစ်တာမှာရွေးကောက်ထားသောသူဖြစ်တယ်။တင်ဟာထူးခြားသောပုဂ္ဂိုလ်ဖြစ်ရမယ်။အာမင်။ပြန်ပြောမယ်နော်။ထူးခြားတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဘယံမတာရှောက်ပြောတဲ့ထဲမှာမပါရအောင်။ဘလို့ချွတ်တွတ်ရှောက်ပြောတဲ့ထဲမှာမပါရအောင်။ဆဲတော့အဝေးကြီးပေါ့။နှုတ်ထဲရတော့မထွက်ရအောင်။ဟာလေလုယာ။ညဉ့်ညမ်းတဲ့စကားနှုတ်ထဲမှာမထင်းနဲ့။အဲ့စကားက MC ရဲ့လူတွေနဲ့မဆိုင်ဘူး။ဒီတော့ထဲ့ကိုမထဲ့ကိုရှားကိုမရှားကိုခေါင်းထဲမှာကိုမရှိဘူးလို့ထားရမယ်။အာမင်။အဲ့လိုမျိုးဘိတ်သိမ့်တဲ့အသုံးပြုခြင်းနဲ့ဘုရားဖြစ်တယ်။ဘုရားရှင်ကသင်အသက်တာထဲမှာကြီးတော်မှုပြုတ်မယ်ဆိုတဲ့အရာကိုကျွန်တော်နားလည်ထားရင်အော်ဒါဆိုရင်ကိုတော်ကြီးတော်မှုပြုတ်မယ်ဆိုကိုတော်မဆလေ။ဟမ်။ဟဲ့ကောဒီမှာမင်းအတွက်ကပြည့်စုံထားပြီသားဖြစ်တယ်။အဲ့ဒီအခွင့်တကူအာနာဟာသင်အတွက်သင်နဲ့ကျွန်တော်ကိုတော်အတွက်သက်တည်ဖြစ်ဖို့ရန်အတွက်ပြည့်စုံတာဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီဂတိကိုဆက်ကြည့်အောင်။အငငငါတမန်တော်ဘုရားခိုင်းတဲ့ငင်ကထိုဂတိတော်အချက်မူကားယောဟန်သည်ရေ၌ဗတ္တဇံကိုပေး၏တင်တို့သည်တင်တို့သည်ဟာလေလုယာမကြာမမြင့်ပြီတန်ရှင်းသောဝိညာဉ်တော်၏ဗတ္တဇံကိုခံရလိမ့်မည်ဟုမိန့်တော်မူ၏တန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တဇံရေ၌ဗတ္တဇံရှိတယ်တန်ရှင်းသောဝိညာဉ်တော်ဗတ္တဇံရှိဒီလူတွေကကိုရိုနာကိုလိုက်ပြီတပည့်တော်တွေနော်စဉ်းစားကြည့်ရင်ကိုရိုနာမှာလိုက်သုံးနှစ်လုံးလုံးသူတို့ဘုရားရှင်နဲ့တူတကွသွားလာနမိတ်လက္ခဏာသူတွေ့ပြီးပြီကိုရိုပြောတဲ့ဩဝါဒတွေသူတို့ရပြီးပြီဖြစ်တယ်မျိုးစုံရပြီးပြီဒါပေမဲ့စိတ်ထဲမှာသူ့တခင်ကကောင်းဝင်တက်သွားတဲ့အခါမှာတခင်မဲ့သွားတဲ့သူဖြစ်သွားတယ်တာဝန်တော့ပေးခံရတယ်တခါလေးမှသင်လဲဖြစ်တတ်တယ်နော်ဘုရားခိုင်းတာသူတင့်တယ်သင်တည်တည်တယ်ဒါပေမဲ့မလုံနိုင်ဘူးဘာလို့မလုပ်နိုင်ဆိုအင်အားမရှိဘူးအခြေအနေမပေးဘူးစိုးရိမ်တယ်ငွေမရှိဘူးအဆုံးပဲပေါ့နော်ကျွန်တော်တို့မှာဖြစ်လားဖြစ်တတ်တယ်နော်
သူတို့မှာရှိတဲ့လုပ်ငန်းတွေအားလုံးထားပြီးကိုရိုနာကိုလိုက်ခဲ့တာလေကိုရိုလေဝါကရင်တည်တဲ့ဘာတည်ခံတဲ့ခါမှာအတည်ခံခြင်းဆိုတာသခင်ကထွက်သွားတာလေစဉ်းစားကြည့်သူတို့ဘက်ကတော်တော်လေးပေးဆပ်ပြီးမှအခြေအနေမေ့သွားတဲ့ဘဝရှိတဲ့သူ့ရဲ့တပည့်တော်တွေကသို့တော်အဲ့ဒီဂတိတော်ကိုပြန်ပေးတဲ့ခါမှာမင်းတို့အတွက်ငါကြီးသောအမှုကိုပြုမှာဖြစ်တယ်ယေရုရှလင်မြို့ကနေမြေကြီးဇွန်းတိုင်အောင်သွားမယ်ဆိုတဲ့ကိစ္စဟာဘယ်လိုလုပ်စဉ်းစားမလဲသူတို့မဖြစ်နိုင်ဘူးဒါမဲ့ကိုရိုနာလည်းမဖြစ်နိုင်တာမရှိဘူး။တင့်အသက်ထားမှာမှတ်ထားပါ။ဒီနေ့တင့်ကိုဘုရားရှင်ကမဖြစ်နိုင်တာမရှိဘူးဆိုတဲ့တက်တင်ကိုရဖို့ရအတွက်အဲ့ဒီတန်ရှင်းသောဝိညာဉ်တော်ဘုရားကတင့်ကိုမာစားမှာဖြစ်တယ်။အဲ့ဒီဂတိကဘုရုဆရာဖခမီးတော်ဆီကလာတဲ့ဂတိဖြစ်တယ်။အဲ့ဒီဂတိကဖခမီးတော်ပေးသောကြောင့်ဂတိတည်တဲ့ဘုရားဖြစ်တယ်။ပြန်ပြောချင်တယ်။အဲ့ဒီဘုရားကဂတိတည်တဲ့ဘုရားဖြစ်တယ်။တဲ့တတာထဲမှာလိုချင်တဲ့နှလုံးသားနဲ့တကားဖွင့်လေလေထိုဘုရားကပြင်ဆင်တဲ့ဘုရားဖြစ်တယ်ဆရာကောင်းကောင်းသိသွားတယ်ဆရာဘုရားမှုရတဲ့ဝင်လာတဲ့ခါမှာကောင်းကောင်းသဘောပေါက်သွားတယ်ဘာလဲဆရာဟေးဇော်မင်းမင်းတော်အသုံးမကျတဲ့ကောင်နုစောစောစီးယူထားလိုက်ပြီးတာပဲသဘောပေါက်လာနောက်တော့ကြာသွားတယ်အမှုတော်ဆောင်တဲ့နောက်ကြာသွားတယ်တတ်မှတ်တယ်လေနော်အော်ကိုတော်ရဲ့ဒီလောက်တော့လေခွေပြူပေါ့ကျွန်တော်လည်းညံမှမမီအေးမင်းညံမရှိလို့ငါပြောနေတာတခါတလေမှကိုကကိုရဲ့အတွေးခေါ်လောက်နေပဲကိုရက်တည်တာဖြစ်တယ်သောတော်ဘုရားရှင်ကတင့်ကိုကြီးသောအမှုမှာပြုတ်မယ်လို့ပြောလာတဲ့အခါမှာအဲ့ဒီဝိညာဉ်တော်ဘုရားကတင့်ကိုဖိတ်သိမ့်ပေးပြီးတော့မှကြီးသောအမှုကိုပြုတ်ပေါ်ရန်အတွက်လှုပ်ဆောင်မဲ့နေ့ဟာဒီကနေ့ဖြစ်တယ်။ဝန်ခံရအောင်။ဒီနေ့ဘုရားရှင်ကျွန်တော်တကားအသစ်ဖွင့်ပါ။ဟာလေလုယာ။ကျွန်တော်လှုပ်တဲ့အလုပ်တွေကထူးခြားတဲ့အလုပ်တွေဖြစ်လာဖို့ကိုယ်တကားဖွင့်တော်မူပါ။တမဆက်ပြောမယ်နော်။တင့်ထိတဲ့ရောက်ဘုရားရှင်ကောင်းချီးပေးမယ်။အဲ့တော့ချစ်ဆရာပြောမယ်။ဟာလေလုယာ။နော်။ဘာကြောင့်တင့်ကဘုရားသက်တည်လေ။တဲ့လို့တာဘုရားတက်တည်ဖြစ်ဖို့ရန်အတွက်ဘုရားအလိုတော်ရှိတယ်ဟုတ်လားမဟုတ်လားအဲ့ဒီတက်တည်လို့ပြောလာတဲ့အခါမှာထူးခြားတဲ့တက်တည်ကိုပြောတာဖြစ်တယ်တင်လုံနေတဲ့လုပ်ငန်းမှာတခြားလူထက်သာပြည့်ကြီးသောအမှုတင်ပြုမှာဖြစ်တယ်တင်လုံနေတဲ့နေရာမှာတက်ကိုဘုရားသခင်သာပြည့်ချီးမြှောက်မဲ့သူဖြစ်တယ်အဲ့ဒါဘာကြောင့်လဲတန်ရှင်းသောဝိညာဉ်ဘုရားကြောင့်ဖြစ်တယ်အဲ့ဒီဝိညာဉ်တော်ရဲ့ဘိတ်တိတ်လို့ခေါ်တဲ့ထိုဘုရားရှင်ကျွန်တော်လိုချင်တယ်ကျွန်တော်တက်တာမှာကိုပြည့်စင်ပါလို့ပြောမှသာလျင်ထူးခြားတဲ့အမှုကိုပြုမှာဖြစ်တယ်တော့ကိုယ်တော်တဲ့ကိုရွေးထားတာတာမှရွေးထားတာမဟုတ်ဘူး။တော့ကျွန်တော်ကောင်းကောင်းနားလေသွားတဲ့အခါမှာဩကိုတော်ကငကိုတွေကပြင်ဆင်ထားပါလား။အဲ့ချိန်မှာဘက်တီဇိုဆိုတဲ့အကြောင်းဘက်တီဇင်ပေါ့နော်။အင်္ဂလိပ်စကားကတော့ဘတ်တီဇာဗမာဘတ်တီဇာပေါ့။အင်္ဂလိပ်ကတော့ဘက်တီဇိုပေါ့။ဘက်တီဇင်ပေါ့။ဘက်တီဇိုဆိုတာဘာလဲဆိုတော့တန်ရှင်းသောဝိညာဉ်ဖျားတဲ့အထင်မှာရှိတယ်။တန်ရှင်းသောဝိညာဉ်ဖျားတဲ့ကိုအုပ်ထားတယ်။ယူလေးပဲ။ပြန်ပြောမယ်နော်။တန်ရှင်းသောဝိညာဉ်ဖျားတဲ့ရှိတယ်။တရှုံဝိထတဲ့ကိုအုပ်ထားတယ်။တင့်ကိုအနိုင်ချက်ပြုတ်ထားတယ်ပေါ့။ဒါသဘောပေါက်လားနော်။တင့်ကိုအုပ်ထားတယ်ဆိုတာအနိုင်ချက်ပြုတ်ထားတာဖြစ်တယ်။တရှုံဝိထတင့်ထဲမှာရှိလား။ရှိတယ်။အာမင်။ခရစ်တော်ယုံကြည်တဲ့ရှင်မှာရှိလား။ရှိတယ်။ဒါမဲ့ဒီနေ့တင့်ကိုအုပ်ခံလား။သဘောပေါက်လားနော်။ကိုရောကျွန်တော်ကိုရောယူအုပ်ထားတာ။ကိုရောရှင်ရဲ့တကိုးနဲ့အုပ်ထားတာ။ကိုရဲ့ဘိတ်သိမ့်နဲ့အုပ်ထားတာ။နော်။ဘိတ်သိမ့်ဆိုတာပါလေတဲ့။ညီလေးတယောက်ကမေးတယ်။ဆရာတပါးကလည်းဖြည်တယ်တဲ့ဆရာတူကြပြောတာချင်နော်ဆရာလည်းသိကြိုက်တယ်အဲ့စကားဘိတ်သိမ့်ဆိုတာတဲ့နွားတကောင်ကတဲ့စစ်ပင်ပေါ်တက်ပြီးတော့ငှက်လို့អော်ရင်အဲ့ဒါဘိတ်သိမ့်ပဲမှတ်ထားနော်ဆရာလည်းအဲ့ဒါနဲ့သဘောပေါက်သွားဩဘိတ်သိမ့်အရန်လွယ်သွားတယ်နော်ရှင်းရတော်တော်ခက်တယ်လေနော်အဲ့တော့ဘာလဲနွားတကောင်ကစစ်ပင်ပေါ်တက်လို့ရလားမရဘူးဒါပေမဲ့နွားတက်တယ်အဲ့ဒါဘိတ်သိမ့်အာမင်မဖြစ်နိုင်တာဖြစ်စေတယ်ဖခင်အာမင်နွားဘိသိရိုက်တစ်ပစ်တက်မယ်တဲ့တစ်ပစ်ပေါ်မှာနွားလို့ဟူးလို့မအော်ဘူးတဲ့ညက်လို့အော်မယ်တဲ့ဟာလေလုယာအာမင်အဲ့ဒါ double portion လို့ခေါ်တယ်နှစ်ထပ်သောဘိသိကိုပြောတာဖြစ်တယ်ဖခင်ရှင်ကဒီနေ့အရောက်တိုင်းကိုဘိသိပေးထားတဲ့ဖခင်ဖြစ်တယ်အာမင်အဲ့ဒီအရာကိုတင့်အသက်တာထဲမှာတကားပွင့်တော်ဘူးလို့လို့တယ်ရှိပြီးသားအရာကိုဖွင့်တတ်တဲ့အသက်တာဟာကြီးသောမှုပြုတ်တော်ရပါဆရာကိုင်းမှာသဘောပေါက်သွားဩကိုရောရဲ့ဒီလောက်လွယ်တာဒီနေ့ကျွန်တော်ကိုဒီလောက်တိတုံးနေတာကိုယ်တော့ဘာလို့များကျွန်တော်ဆူထောက်တဲ့ခါပျောက်သွားလဲလေရူးရူးလေးပဲစဉ်းစားကြည့်လေသင်မသင်ဆူထောက်တာဘာလို့ပျောက်သွားလဲသဘောပေါက်လားသင်တယ်လီဖုန်းနဲ့ပြောအမေအတွက်ဆူထောက်အမေကယောဂပျောက်သွားတယ်ဟာလေလုယာသူဘုရားရဲ့နာမကသင်ကိုကြီးသောအမှုပြုခြင်းနဲ့ဘုရားဖြစ်တယ်အဲ့ဒီအထဲမှာတာ၍ကြီးတဲ့အမှုတစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့ဘိတ်သိက်ဘတ်တီဇာမင်္ဂလာကိုပြောတာဖြစ်တယ်အငယ်စစ်ဖတ်မယ်နော်အငယ်ရှိကိုရောက်လာတဲ့အခါမှာနှစ်ခုပြောတာရှိတယ်။ထို့သို့ဆိုသောထို့သို့မရှိတော်လဲတင်တို့အပေါ်သို့တရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါမှာ
ကောင်းပြီကိုနာတော်ကတန်ရှင်တော်ဝိညာဉ်တော်ပြဘိသိက်ဆိုတဲ့အကြောင်းပြောတာအဲ့ဒီဝိညာဉ်တော်ဆင်းသက်လာရင်တဲ့တင်ပါရမလဲဆိုတော့တဲ့တင်တို့ဒီတကိုးကိုခံရမယ်တကိုးတကိုးဘယ်ကတကိုးလဲအထက်ကတကိုးအထက်ကတကိုးဆိုတော့ power ဆိုတဲ့စကားလုံးသုံးတယ်လေအခုခစ်ကြီးမှာ power ဆိုတဲ့စကားကအရာထိရောက်တဲ့စကားဖြစ်တယ်ယုံကြည်သူတွေတော့သိမသိဘူးကမ္ဘာနိုင်ငံကြီးတွေက power ဆိုတဲ့အရာကိုအရာလိုက်စားကြတာဖြစ်တယ်power ဆိုတဲ့အရာမှာတို့ဒီနေ့ဆိုအမှုမျိုးလောက်ပဲလောက်တော့မဟုတ်တော့မယ်နဲ့နောက်ပိုင်းတာရွေးကြီးတဲ့เนาะဘာလဲနောက်ဆုံးတစ်ခုထွက်တာချင်းတော်တော်ထွက်တယ်ဆိုတာပါလားဟင်ဟိုဒတ်ဒတ်တခုလေဒရတ်တခုနော်အမှုမျိုးဘုံလောက်ပဲမဟုတ်တော့မယ်နဲ့နောက်ဆုံးဘုံကဘာလဲဟမ်ဟမ်ရမ်းမို့ရမ်းမို့နာမည်ရှိတယ်လေနော်တခုထားလိုက်ပါတော့ဒီနေ့ရိုးရိုးလေးပဲဆရာပြောပြမယ်မော်တကားမှာ power steering ဆိုတာရှိတယ်ရှိလားရိုးရိုးတစ်စတီယရင်းနဲ့ပါဝါစတီယရင်းရှိတယ်။ရှေးတော့ကတော့ရိုးစတီယရင်းပေါ့နော်။ဆရာပထမဆုံးဝယ်တဲ့ကိုရိုနာကလေးကရိုးစတီယရင်းနဲ့ဝယ်တာ 1.6 ဆိုတော့ तू ကနိုင်တယ် model နိုင်တယ် class နိုင်တော့ရိုးရိုးသေအောင်လှည့်ရတာ။အဲ့ဒီကားမောင်းရင်လေစတီယရင်းတကွက်လှည့်ရတာ။ကားကကောင်းတယ်ကိုရိုနာနော်ကိုရိုနာဒီနိုင်ငံမှာဝယ်တာ။ရှမွေးလေတဲ့နဲ့ပါလေအကောင်စားကားလေးရတော့အရန်ကောင်းတာပဲနော်ချစ်မိုက်သွားမလားပဲသွားတော့လို့ရတယ်တက်တက်သွားအရန်ကောင်းတယ်တက်တက်မှအရန်ဆင်ဖြစ်တယ်ဒါပေမဲ့ပါကင်ထိုးရင်တော့တည်ချင်းစောလန်းတယ်ပါကင်မှာစီရင်ကိုလှည့်တာဒီမှာဒီနားတွေလက်မောင်းနေတော့နာတယ်အလောက်ပြီးဂုတ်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 ဟာငါကဘယ်တော့မှကြိုးမလဲဘိမ်းမှကြိုးမလားဆိုတော့စောင့်ရသေးတယ်တော်တော်ပင်ပန်းတာJimmy Johnny ဆိုတဲ့ညီကိုလေးကဆရာဆရာလေကျွန်တော်ကောက်စီရင်ထက်ပေးပါဝါစီရင်ထက်ပေးမယ်ဆိုယူသွားလဲတရိပ်သွားပြီးတော့ပြန်လာညနေချာချာဆရာစမ်းကြည့်တယ် steering လေးကို power steering သူထက်ပေးလိုက်တယ်ကျွန်တော်ရဲ့ကားမောင်းတဲ့ steering wheel ပုံမှာဘိန်းကိုလှည့်ပေးတဲ့ကျွန်တော်လှည့်တာမဟုတ်တော့ကျွန်တော်ကနည်းနည်းပဲအခြေပြတာအဲ့ဒီ power လှည့်ပေးတာလေနောက်ပိုင်းကျွန်တော်ဒီလက်ပမိုးလေးနဲ့ပဲကားခေါင်းလေးအခုဆို power steering ပါတာတိတော်မသိဘူးဟာလားမလားကတ်ဘိန်းကြီးတစ်ခုလုံးကဒီလိုလဲဖို့ဆိုလွယ်တာမှမဟုတ်ပဲသင်တို့ချင်းတောင်ကသုံးဘိန်းနဲ့စီးတာတွေ့ဘူးတယ်မလားဂုံးစင်းမှာဆင်းတဲ့ဟာလေခက်လားမခက်ဘူးလားပစ္စည်းတင်ထားပို့တော်မေးလေးတယ်နော်ဒါမဲ့ပါဝါအဲ့ဒါကိုဘသူတွေသုံးနေစီးပွားရေးသမားတွေအကြီးကြီးသုံးနေတယ်ဟင်သင်ဒီနေ့ break out လေတခါမင်းကလေးတော့ break out ကြီးကားရက်သွားလားမရက်သွားဘူးလားရမယ်ထင်သလားဆယ်ဘိန်းတောင်မှဒီမှာ break ဆွဲတာလေပြောမယ်လားမလားဂိုင်းလေဆယ်ဘိန်းဂိုင်းနော်လာတော့နှစ်ယောက်တော့ပဲစီးတာဂုံးစင်းများဆိုဒီလိုပက်လက်လာနေပြီ तू อ่ะမရဘူးဆယ်ဘိန်းကားရက်တယ်ဘာလို့ရက်လဲ servo brake ဆိုတာ तू မှာ le brake air brake c brake အကုန်လုံးထည့်ထားတာအဲ့ဒါတွေအားလုံး power တွေထည့်ထားတာဖြစ်တယ်လူတွေတော်မှသူတို့ရဲ့လုပ်ငန်းတွေမှာအောင်မြင်ဖို့ရတဲ့ power တွေထည့်ထားတာဒီနေ့သင်တဲ့တာမှာကြီးသောမှုကိုပြုတ်မယ်ဖယားစကကြီးသောမှုကိုပြုတ်မယ်ဖယားဖြစ်တယ်အာမင်အဲ့တော့ကျွန်တော်နားလည်ဖို့ရည်ကြီးတယ်ဒါကြောင့်မလို့တကိုးဆိုတဲ့အရာမှာdynamic ဆိုတဲ့စကားလုံးသုံးတယ်အဲ့ဒါ greek စကားဆရာလေးရေလေလေလေ့လာ greek စကားတွေပါနော်မှားပြောမှဆိုလို့ဒီနေ့ဘုရားရှင်ကဘာကိုပြောရလဲဆိုတဲ့တက်တာမှာတကိုးလှုပ်ဆောင်နိုင်မှုအစွမ်းတတိကြီးမားတဲ့အမှုတွေကိုပြုတ်ပေါ်ရအတွက်အဲ့ဒီ power ဆိုတော့ပေးတာဖြစ်တယ်တဲ့ဆိုတော့ဒီနေ့ကျွန်တော်ကြီးမားသောအမှုကိုလှုပ်ဖို့ရအတွက်တဲ့တက်တာမှာတကိုးလိုတယ်လို့ပြောနေတာဖြစ်တယ်ဘုရားရဲ့တက်တည်ဖြစ်ပေါ်ရတဲ့တင့်ကိုတကိုးနဲ့အသုံးပြုခြင်းနဲ့ဘုရားဖြစ်တယ်တဲ့တားလည်းမှာတာမန်လောက်ပဲသုံးချင်တဲ့ဖယားမဟုတ်ဘူးတင့်ကိုကြီးမားသောအမှုတွေကိုစာတန်ကိုနိုင်ရတဲ့အမှုတွေကိုစာတန်နဲ့တကွာလှုပ်ဆောင်မှုတွေအားလုံးကိုတင့်အားဖြင့်ဘုံတော်ထင်ရှားဖို့စာတန်ဖျက်ဆီးခြင်းကိုတင့်တားလည်းမှာလက်လှုပ်ဆောင်မှုရအတွက်ပြင်ဆင်မဲ့ဖယားဖြစ်တယ်ဆိုတော့အတူကောက်လေးသူတို့နှစ်ခုပါလောက်ပဲကျွန်တော်တို့ရှင်းပြတာပေါ့ဘာနီးဆုံးပေါ့အဲ့ဒါတခုကဒိုင်နမိုက်လို့ပြောတယ်နော်ဂျူနာမစ်စ်အတိတ်ပြဒိုင်နမိုက်လို့ဆိုရစကလုံးသုံးတယ်ဒိုင်နမိုက်ဆိုတာသိတယ်မလားနော်အရှည်လေးအနီလေးထိတ်မှကျိုးလေးတက်ထားတယ်ရန်ကျိုးလေးမိရှို့တယ်ဒုံးဆိုပေါက်တယ်အဲ့ဒါဒိုင်နမိုက်တောင်ကြီးကိုတက်တက်ပြီးတော့မှကြော်နေမဲ့အစားတောင်ကြီးကိုပတ်ပြီးသွားနေမဲ့အစားအဲ့တောင်ကိုဖြိုပြီးတော့သွားနိုင်တဲ့အခွင့်ကတင့်မှာရှိတယ်တင့်ကိုဘုရားရှင်ရဲ့အမှုတော်အတွက်ဘုရားရှင်နိုင်ငံတော်အတွက်တင့်ဘုံတော်အတွက်ဘုရားဘုံတော်အတွက်တင့်ကိုခန့်ထားတဲ့အရာခက်ခဲတဲ့အရာတွေဖြစ်နေပေမဲ့အဲ့ဒါကိုတင်နိုင်ဖို့ရန်အတွက်တင့်ကိုအဲ့ဒီ power ဆိုတဲ့အရာကိုပေးတယ်ဘုရားဖြစ်တယ်တခါလေးမှကိုကမသိဘူး။ကြားပါလေဆရာကြီးကျွန်တော်ပတ်ပြီးတော့မှ3 mile လမ်းလျှောက်ပြီးတော့သွားကြတာပေါ့။သ
ตั้วจินตั้วบ่ตั้วเลยตั้วจินเนี่ยตั้วบ่ damage ไอ้ห่ากูตีนตั้วบ่พะยาหลู่တော့บ่ရှိตีนกูอขွင့်ตะโก dynamite ဆိုတဲ့အရာပါဂျူနာမိတ်ဆိုတဲ့စကားလုံးတစ်လုံးอ่ะအဲ့ဒီဂျူနာမိတ်ဆိုတဲ့စကားလုံးอ่ะ Greek စကားမှာအရာ120အချိန်ပေါင်းဓမ္မသစ်မှာပါတယ်တဲ့ hallelujah ဂျူနာမိတ်ဆိုတဲ့စကားလုံးอ่ะ120ပါသခင်ခရစ်တော်ပြုတဲ့နမိတ်လက္ခဏာတော်တော်များပါဂျူနာမိတ်ဆိုတဲ့စကားလုံးနဲ့သုံးတယ် amenတကူကိုပြတော်မူဤတကူကိုပြတော်မူဤတကူကိုပြတော်မူဤဆိုတဲ့ကလေးတွေအားလုံးကဂျူနာမီစ်ဂျူနာမီစ်ဂျူနာမီစ်အဲ့ဒါနဲ့ရေးထားတယ်ဓမ္မသစ်ကျမ်းမှာ။အော်ကျွန်တော်တို့ကဒီကျမ်းမှာဂျူနာမီစ်ဆိုတဲ့အကြောင်းအကြီးကျယ်ကျွန်တော်တို့လုတ်လည်နေဖတ်တာတော့ခဏခဏဖတ်ဖူးနေတာတကယ်တော့ဘုရားရှင်ဘာကိုပြောနေ။အဲ့ဒီဂျူနာမီစ်ဆိုတာမင်းတို့နဲ့ငါနဲ့တကဟလာနေတိုင်းသုံးနေတာလေခရစ်တော်ရဲ့လှုပ်ဆောင်မှုတွေအားလုံးနဲ့ပါပေးသားဒါမဲ့ကျွန်တော်တို့အတွက်ကအသစ်ပြန်ဖြစ်သွားတယ်။ဒီနေ့အသစ်မဟုတ်ဘူး။သင်ကိုဘုရားရှင်ကသူရဲ့ဘုံတော်တွေအသုံးပြုပုံတွေအတွက်အဲ့ဒီအခွင့်အရေးကိုပေးမယ်ဘုရားဖြစ်တယ်။တင့်ဘုရားတင့်တက်တာတွေမှာတားဆီးနေတဲ့အရာတွေတင့်အသက်တာတွေမှာဆုံးရှုံးနေတဲ့အရာတွေအားလုံးကိုအဲ့ဒီဂတိတော်အပြင်တင်ဖြည့်ဆည်းလို့ရတယ်။စာရကိုနိုင်ရတဲ့အခွင့်ဟာစာရတားတဲ့အရာတွေအားလုံးကိုတင်အဲ့ဒီနာမအပြင်ကြီးတော်မှုပြုပွဲတင့်ကိုဘိတ်သိမ့်ဆိုတဲ့အဲ့ဒီတကူဝိညာဉ်တော်ဗတ္တိဇံရဲ့အရာတွေမှာရှိတာဖြစ်တယ်။နောက်တစ်ခုကဒိုင်နမိုဆိုတဲ့အကြောင်းပြောတာဖြစ်တယ်။ဒိုင်နမိုက်နဲ့ဒိုင်နမိုနှစ်ခုတွဲထားတယ်ဒီစကားလုံးကနှစ်ခုလုံးကိုသုံးတယ်တဲ့။အဲ့ဒါကတော့ဘာလဲဆိုတော့တင့်အသက်တာအဲမှာဒိုင်နမိုဆိုတာအားပြန်သွင်းတာပေါ့။အားသွင်းတာဟုတ်တယ်မလား။မော်တော်ကားမှာဒိုင်နမိုပါလား။ပါတယ်လေနော်။ဆက်နိုးတော့ဘက်ထရီကနိုးလိုက်တယ်။ဟူးဆိုကားဆက်နိုးတော့ဓာတ်ဆီနဲ့ဆက်လည်နေတဲ့ချိန်မှာလည်နှုတ်ကိုယူပြီးလျှက်စစ်ကနေပြန်ပြန်တော့မော်တော်ကားဘက်ထရီတဲ့ကိုဒိုင်နမိုအားဖြင့်ဘက်ထရီပြန်သွင်းတယ်။ဆိုတော့ဘက်ထရီကအပြည့်ပြန်ဖြစ်သွားတယ်။နောက်တော့ဆက်နှိုးတဲ့ခါလို့ तू ဝူးဆိုတော့ तू ပြော့သွားတယ်ဆက်နှိုးတဲ့ခါမှာ तू ကယော့သွားတယ်ဘက်ထရီကအားယော့သွားတယ်ဒါပေမဲ့ဒိုင်နမိုရှိတော့ဒိုင်နမိုအားဖြင့်ပြန်ပြီးဘက်ထရီကပြန်ပြည့်တခါမှဒိုင်နမိုဘက်ထရီဘတော့မလဲရနှစ်နှစ်တခါသုံးနှစ်တခါကြာမှာပဲအသက်တန်းကုန်မှာပဲလဲလို့ရတယ်ပြောချင်တာကတင့်အသက်တာအဲမှာအဲ့ဒီဘတ်တီဇန်ဆိုတဲ့အရာဟာဖယားရှင်နဲ့တင်တဲ့အနှစ်ယောက်ကြားထဲမှာဖယားရှင်ရဲ့ဝိညာဉ်တော်တကူအခွင့်အာဏာကိုပြန်ပြန်ယူလို့ရတဲ့အခွင့်အရေးကိုပြောတာဖြစ်တယ်ဟာလေလုယာဒါတော့ဒီနေ့ကျွန်တော်တို့အသက်တာအထက်မှာအော်သခင်ခရစ်တော်ကငါသင်းတော်ကိုငါဆောက်မယ်တဲ့မရဏနိုင်ငံမနိုင်ရဘူးတဲ့နည်းတဲ့စကားလုံးနေမှာမဟုတ်ပဲဟေးပေတျုအဲ့ဒီကြောက်ပေါ်မှာငါသင်းတော်ငါစီထောက်မယ်ငါသင်းတော်ငါတည်ဆောက်မယ်မရဏနိုင်ငံမနိုင်ရဘူးတောက်လျှောက်ရှိတော့ဟာဆရာတို့ UMC ပဲစဉ်းစားပါတော့ MC အတင်းတော်လေးဆရာစတဲ့အခါမှာကိုရော night ပဋိညင်ပြုတ်တယ်လေနော်ကိုရောကျွန်တော်ထိုင်းနိုင်ငံမှာလာပြီးနေတဲ့အခါမှာကျော်မြမပြည်သားတွေအများကြီးရှိတယ်ကိုရောထိုသူများကိုကိုရောတမန်တရားသိဖို့ရတယ်ကိုရောမဆာတော့မှာပါဒါစိတ်ထက်မှာတော့ဟိုဘယ်လိုပြောမလဲခဏတစ်ဖြုတ်များဖြစ်သွားမလားဆိုတဲ့ဟိုခံယူစားချက်လေးတွေပေါ့နော်ဘာလို့အားလုံးကဒီနိုင်ငံမှာပဲနေမှာမဟုတ်လေနော်စဉ်းစားကြည့်လေနော်ဒီမှာလာရဲဆိုတာခဏတစ်ဖြုတ်လာတဲ့ကာလတစ်ခုလာတဲ့ပြီးပြန်ပြန်ပဲဆက်သွင်းသွားမယ်အဲ့ဒီတုန်းကလည်းကျွန်တော်တို့နိုင်ငံဟိုနိုင်ငံကြီးအခြေအနေနဲ့ကျောင်းသားတွေအများကြီးရောက်နေတဲ့ခြေလို့ပြီးပါဆက်သွားတဲ့လူတွေအများကြီးပဲလေနော်88နောက်ပိုင်းမှာဆိုတော့စိတ်ထဲမှာတော့တမျိုးလေးဖြစ်ဒါပေမဲ့ဘုရားရှင်ကသစ္စာတည်တဲ့ဘုရားဖြစ်တယ်ဂတိတည်တဲ့ဘုရားဖြစ်တယ် hallelujah 33နှစ်ဒီနေ့ကျွန်တော်ဒီနေ့ကျွန်တော်ပြစ်တာလေနော်ဆရာတို့တော်မှာဘုရားရှင်ကိုဟိုအလောက်ထိမျှော်လင့်ရပါမလားလို့စိတ်ထဲမှာဖြစ်ပေမဲ့ဘုရားရဲ့အကြံစီသိကြီးတယ်ဒီမှာကျွန်တော်ပြောမယ်သင်တော်မှသင်မျော်လင့်လာနေရင်နေလိမ့်မယ်တစ်ထက်ဘုရားသခင်တင့်ပေါ်မှာကြာပြီးတာပြည့်ကြီးတဲ့အမှုပြုသောကြောင့်ထိုဝိညာဉ်တော်ဘုရားသခင်ကိုစကားပြောပါစေအာမင်ဒါကြောင့်မလို့ဒီနေ့တဲ့တက်တာအထဲမှာ तू ဘာလုပ်တယ်လဲဆိုဆက်ဖတ်မယ်အငယ်1အခန်း8အခန်း1အငယ်8နော်ဖတ်မယ်ထိုဝိညာဉ်တော်ဆင်းတဲ့တော့ခါသင်တို့ဒီတကူကိုရာ၍ဘာရမလဲ power အဲ့ဒီ power dynamo ဆိုတာနဲ့ dynamite ဆိုတဲ့ power ကိုပြောတာဖြစ်တယ်အဲ့ဒါကိုတင်ရမယ်ပြီးတော့ဘာလုပ်သေးလဲယေရုရှလင်မြို့မှဆသောယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ငါဤတက်သေးငါဤတက်သေးဆိုတာလေ witness မဟုတ်ဘူးနော်မတူရာအသေးခံချင်းအထိကိုရော့အတွက်ရတ်တည်မယ်သူကိုရော့အတွက်အသေးခံမယ်ဆိုတာတောင်းတောင်းခံယူချက်မှမဟုတ်ပဲမတူရာတက်သေးဆိုတာလေရတ်တည်တယ်နော်ရတ်တည်တယ်တက်တည်ဆိုတာသမာတရားပေါ်မှာရတ်တယ်တက်တည်ဆိုတာခိုင်မာတယ်တက်တည်ဆိုတာဘလို့ပြောပြောမရွေ့ဘူးတင်လူတိတ်ကိုတင်တက်တည်ပြလဲဆိုရင်မရွေ့ဘူး
အမေကတကူကမလားဟာဟာဟာတမတရားပေါ်ရက်လို့ရတယ်အဲ့ဒါသက်သေပဲအာမင်ခရစ်တော်ကအသက်ရှင်တော်မူသောဖခင်ဖြစ်တယ်သင်နဲ့ကျွန်တော်ချစ်တော်မူသောဖခင်ဖြစ်တယ်သင်ကိုအဲ့ဒီသက်သေအသက်ရှင်တော်မူသောဖခင်ရဲ့သက်သေသင်ပြုတ်တဲ့အရာပေါ်မှာသင်ကိုဖခင်ကောင်းချီးပေးမယ်ဖခင်ဖြစ်တယ်သင်လုပ်တဲ့နေရာပေါ်မှာသင်ကိုဘုန်းတော်ထင်ရှားစေမယ်ဖခင်ဖြစ်တယ်ဒါမဲ့အဲ့ဒီအရာကိုပါလေဂတိတော်နဲ့သူပေါင်းထားတယ်ဂတိတော်ကပါလေငတ်လက်မှာမသွားနဲ့အိုးမင်းတို့ထိရောက်ချေလို့ရှိရင်မသွားနဲ့အောင်တကောခံပြီးမှသွားဒီတဲ့တက်တာအဲမှာကြောက်ရွံ့နေသလားအခန်းကြီး2ငယ်စလီနော်ပေဒီကော့တီပွဲပြီးသွားတဲ့ခါမှာပေါလုပေတျုနော်ခုနကတော့ပေတျုအရန်ကြောက်တယ်နော်သူတို့ကြောက်ကြတယ်ဒါပေမဲ့ဒီမှာ14မှာရောက်လာတဲ့ခါမှာထိုအခါတကြိတ်တပါသောတမန်တော်တို့နဲ့တကွပေတျုသည်ထလျက်ထိုသူတို့ကိုကျေသောအတိုင်းဟောပြောသည်ကယေရုရှလင်မြို့သားတို့နဲ့ယူဒာအပေါင်းတို့တင်တို့ဒီအရာတို့ကိုတိမှတ်ပြီးငါစကားကိုစိတ်စိတ်နားထောင်ရေရုရှလင်မြို့မှာလူပေါင်းထောင်တဲ့၆တောင်းတဲ့ခြေသွားနေတဲ့ချိန်မှာကိုတို့တော့ကြောက်နေတယ်သူတို့ယောဟန်20မှာဖတ်ကြည့်ကြောက်တယ်ယောဟန်20နဲ့ယောဟန်20ပေါ့18မှာဆိုပေတုကညင်းအောင်ပါညင်းအောင်ညင်းသေးတယ်ငယ်ဆက်အခန်းကြီး18မှာဖတ်ကြည့်20မှာသူတို့ပုံးတယ်ဒီမှာမပုံးတဲ့အပြင်လူရှိမှမတတ်ထားဝိညာဉ်တော်ဖျားရသွားတဲ့အခါမှာဗိတ်သိက်ခံစားပြီးသွားတဲ့အခါမှာသူ့အသက်တာထဲမှာကြောက်ရွံ့နေတဲ့အသက်တာကနေပွင့်ထွက်သွားတယ်ဟာလေလုယာကိုရိုတွေ့သက်သေဆိုတာအဲ့ဒါကိုပြောတာဖြစ်တယ်မကြောက်တာကြောက်တာကိုပြောတာမဟုတ်သက်သေနေတဲ့ယက်တီတော့ပဲဖြစ်တယ်အဲ့ခါကျရင်တော့သူ့အသက်တာကအရင်ပြုခရစ်တော်ကအသက်ရှင်တော်မူသောဖျားဖြစ်တယ်တင်တို့လဝါကတည်းကသတ်တော်မူသောယေရုဟာယေရှုခရစ်တော်ဟာအသက်ရှင်တော်မူသောဖျားဖြစ်တယ်လို့သက်သေခံပြီဘာလို့တဲ့ခံလဲတို့အတမနောက်ဆုံးပဲအတခံလက်ထိယက်တီသွားတယ်ဘာကြောင့်လဲတက်တီဘာလို့သူယက်တီရဲလဲသူဖယားကငါ့အတွက်တကိုးပေးထားလို့ဖြစ်တယ်ခိုင်ခန့်ခြင်းဆိုတာအတွင်းမှာပဲရှိတယ်ခိုင်ခန့်ခြင်းဆိုအပြင်မှာမရှိဘူးငွေနဲ့မရှာနဲ့ပညာနဲ့မရှာနဲ့ဂုံပါသာစကားနဲ့မရှာနဲ့စငယ်ခြင်းနဲ့မရှာနဲ့အသိမိတ်ဆွေနဲ့မရှာနဲ့အကြံဖန်နဲ့မရှာနဲ့အတွင်းမှာပဲရှိတယ်။အဲ့ဒီအတွင်းကဗိသိက်နဲ့ပဲရမှာ။အဲ့ဒီအတွင်းကဗတ္တိစံအားဖြင့်သာရှင်သောဝိနောဖရာတင့်တက်တာထဲမှာရောက်လာတဲ့အခါမှာတင့်တက်တာထဲမှာရှိလာတဲ့အခါမှာတင့်တက်တာထဲမှာအသက်ရှင်လာတဲ့အခါမှာအဲ့ဒီကောင်းမြတ်ခြင်းဟာပေါ်ထွက်လာတာရက်တယ်တော့တော့ယုံကြည်သူမှနှစ်မျိုးရှိတယ်လေနော်တချို့ကကြောင်တောင်ပေါ်တော်တော်လှုပ်ရှင်တာလှုပ်ရှိသွားတဲ့လူလည်းရှိတာပဲဟုတ်လားအသက်တာမမှန်တဲ့လူရှိလားမရှိလားရှိပါတယ်နော်ဒါပေါ်လဲချက်လို့မဆိုလိုပါဘူးအဲ့ဒီလူမျိုးတွေပိုတော်လူတွေလို့ဆရာအားပေးချင်တယ်။တင့်အသက်တာပြောင်းထွက်သွားလိမ့်မယ်။တင့်သူတပားကိုခွင့်မလွတ်နိုင်ဘူးနော်။ဒီခါလေးမှာရှိလားမရှိလား။ခွင့်မလွတ်နိုင်ဘူး။ဒီပြဿနာဘလို့နေမှခွင့်လွတ်လို့မရဘူး။ဝိညာဉ်တော်ဖရာမားစာနိုင်တယ်။ဒီခါလေးမှာတင်မချစ်နိုင်ဘူး။ဒါရှင်တော်ဝိညာဉ်ဖရာတင်ကိုတင်တစ်ခါမှနားမလဲဘူး။အဲ့ဒီကိစ္စဘာလို့မှမသိဘူး။ဝိညာဉ်တော်ဖရာတင်ကိုဖော်ပြနိုင်တယ်။ဘာလို့သိလား။အဲ့ဒါအခွင့်တကောအာဏာလို့ခေါ်တယ်။တဲ့နှလုံးသားထဲမှာတိကျွမ်းလာတယ်အဲ့ဖရားရဲ့အလိုတော်တင်နားလေသွားတယ်ဒီနေ့ဖရားရှင်ကအဲ့လိုနီးနဲ့တမန်တော်ဘုရုအခိုင်းနှစ်မှာသူ့ရဲ့တပည့်တော်တွေသာရှင်တော်ဝိထပြကြာယူတာလူ130ပါဝင်ကျင်ပေါ့အဲ့ဒါတော့အကြမ်းမြင်းပြောတာပေါ့နော်အရောက်တိုင်းပေါ်မှာသာရှင်တော်ဝိထပြကြာလာတယ်အခြားသောဘာသာစကားပြောလာကြတယ်လူတွေအားလုံးနားလေကြတယ်တက်တည်တွေဖြစ်လာကြတယ်တရားဟောလာကြတယ်သူတို့တွားလေရမှာနမိတ်လက္ခဏာဖြစ်လာကြတယ်ကိုရောရဲ့တပည့်တော်တွေဖြစ်ပေမဲ့ကိုရောရဲ့အလိုတော်ကိုဝန်ခံတဲ့အခါမှာတကိုးတော်ရဲ့ဂတိတော်ကိုယူပြီးတော့ဆက်သွားတာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာဘုရားစကားကိုသင်တို့ကြားကြပြီဒီတဲ့အသက်တာထဲမှာတကယ်ပဲစိတ်လှုပ်ရှားခြင်းနဲ့ကိုရောဒီနေ့ကျွန်တော်ယူမယ်ဒီနေ့ထိုးအရာတွေကျွန်တော်အတွက်ဖြစ်တယ်ကိုရောပေးခဲ့တဲ့ဂတိတော်ကဒီကနေ့ကျွန်တော်ယူမှာဖြစ်တယ်ဒီနေ့တက်တာထဲမှာကြီးတော်မှုပြုတ်မယ်လို့သင်ယုံရယ်ဆိုရင်ဒီကနေ့အသင်ကိုစကားပြောမယ်ဖရားဖြစ်တယ်အာမင်မြားစွာသောသူတွေမပြောင်းလဲနိုင်ဘူးခက်ခဲနေတယ်အသက်တာပြောင်းသွားမယ်ဒီနေ့အဲ့ဒီတရှင်သောဝိနောဖရားသင်အသက်ကိုပြောင်းလဲပလဲမှဖြစ်တယ်ဟာလေလုယာအဲ့ဒါနံပါတ်1နံပါတ်2ကတင်းတက်တာထဲမှာသူတပားကိုစကားပြောတဲ့အခါမှာသင် influence လို့ခေါ်တယ် influence သင်ပြောတဲ့စကားကဘုရားသခင်ဘိသိက်ပေးထားတော့သူတပားရဲ့ခွန်အားဖြစ်လာတယ်သင်ပြောတဲ့စကားပုံမှာဘုရားသခင်အတီးပြုတ်သောကြောင့်အတီးဖြစ်လာတယ်အဲ့ဒီအရာတွေအလုံးကဝိညာဉ်တော်ရဲ့မာစာချင်းတွေထဲမှာရှိတယ်။ထူးခြားသောပုံကိုဖြစ်မယ်။တသက်ဖြစ်လာတဲ့
တင့်ကိုတက်တည်ဖြစ်ဖို့ရတဲ့ဘုရားသခင်ခံထားတာတော့တမန်တော်ဝုကိုဖတ်ကြည့်ငါဤတက်တည်ဖြစ်ကြလို့ဆိုတမန်တော်ဝုတအုပ်လုံးကယေရုရှလင်မြို့ကစတယ်ယူဒာပြည်မှာဘုရားလုပ်တဲ့အကြောင်းတွေပါတယ်ပြီးတော့မှရှမာရိမှာလုပ်တဲ့အကြောင်းတွေပါတယ်နောက်ဆုံးပြီးတော့မြေကြီးစွန်းတိုင်အောင်ပြုတော်မူသောဘုရားရဲ့ပေပေါ်လူတို့ဘာလို့ကမြေကြီးစွန်းတဘာမျိုးသားတွေစီရောက်လာတဲ့အကြောင်းတမန်တော်ဝုထုကအဲ့ဒါကိုရေးထားတာဖြစ်တယ်အခန်းကြီး1အငယ်8ကိုအဓိကထားပြီးတော့မှတအုပ်လုံးကိုချဲ့ပြီးရေးထားတာဖြစ်တယ်ဒီနေ့တင့်အသက်တာအထဲမှာအဲ့ဒီခရစ်ဘုရားခရစ်တော်ပြောခဲ့တဲ့နောက်ဆုံးသောစကားတစ်ခုရှိတယ်ဂတိတော်ဖခင်တော်စီကဂတိတော်ရှိတယ်သာရှင်သောဝိညာဉ်ဘုရားရဲ့ပြည့်ဗတ္တိဇာမင်္ဂလာဖြစ်တယ်တကိုးကိုရ၍သက်တည်ဖြစ်တယ်ဘုရားရှင်ရောက်တိုင်းကောင်းကြီးပေးပါစေဒီနေ့တင့်အသက်တာထဲမှာတင်ဆက်ကပ်ဖို့အားပေးခြင်းနဲ့ဒီနေ့တည့်တက်တာလည်းမှတကယ်ပဲဘုရားရှင်နဲ့တွာလာဖို့ဒီနေ့တည့်တက်တာမှကြောက်ရွံ့နေတဲ့အရာရှိတယ်ဆိုရင်ရှိတဲ့နေရာမှာကြောက်ရွံ့တာမဟုတ်ကြောက်ရွံ့တာတခုလည်းမဟုတ်ဘူး။ဘာပဲဖြစ်ဖြစ်သင်ဟာယုံကြည်သူဘိသက်ခံတော်သူဖြစ်တယ်ဆိုတော့အတိမတ်ပြုတ်ရဲ့ကြီးသောမှုကိုဒီကနေ့ဆက်ပြီးပြုတ်ပေါ်ရတဲ့ဘုရားလိုတော်ရှိတယ်ဆက်ကပ်ဖို့အားလုံးမတရရအောင်။အာမင်။ထူးခြားသောမှုကိုပြုတ်တော်သူများဖြစ်ရအောင်။သင်လုံနေတဲ့အလုပ်တွေတာ၍ကြီးသောမှုတွေပြုတ်ပေါ်ရတဲ့ဖြစ်ပါဘုရားရှင်ဧဝံဂေလိတရားအတွက်တာ၍ကြီးသောမှုတွေကျွန်တော်ပြုတ်ပွဲဘုရားအလိုတော်ရှိတာဖြစ်တယ်။တည်ခြင်းတဲ့မြတ်ကိုဖိတ်ခေါ်ခြင်းတယ်။ဘာဝိတော်ဘုရားကျွန်တော်ကိုချီးရှုပါ။ကျန်တဲ့နှစ်ပေါင်း2000တို့ကဖြစ်ခဲ့သောအရာတွေဒီကနေ့ကျွန်တော်အသက်တာမှာဖြစ်ပါစေ။ဒီနေ့သင်နှလုံးသားထဲမှာထိုဘုရားကိုဝန်ခံပြီးတောင်းရင်သင်ကိုတို့ကတိတော်ဖြည့်ဆုံးမှာဖြစ်တယ်။တင်းသက်တာတဲ့မှာဝိညာဉ်တော်ဖိတ်သိချလာတဲ့အခါမှာတင်းဒီအခြားသောဘာသာစကားပြောကောင်းပြောလိမ့်မယ်။ဆူတောင်းခြင်းမှာကြီးတော်မှုပြုတော်မှုပြုမယ်။ငိုကောင်းငိုလိမ့်မယ်။ဝိညာဉ်တော်ဘုရားကိုစကားပြောပါစေ။ Your sanctuary the shine the shine of ရှင်ဖတ်မြတ်စွာသောဘုရားသခင်သန့်ရှင်သောဝိညာဉ်တော်ကိုစေလွတ်မယ်ဆိုတာကအဖခမည်းတော်ရဲ့ဂတိတော်ဖြစ်တယ်။ထိုဝိညာဉ်တော်အပြည့်ဗတ္တိဇံပေးမည်သူကယေရှုခရစ်တော်ဖြစ်တယ်။ယင်းဆာငတ်တော်သူတောင့်တတော်သူစောင့်မျှော်တော်သူနေဤအခန်းထဲမှာရှိသမျှတော်သူအယောက်စီတိုင်းအပေါ်၌ယခုပင်လည်းသန့်ရှင်သောဝိညာဉ်တော်ကိုစင်ကြော်လာလေပင်တေကုတ်တေပွင့်နေကဲ့သို့တကောခံရပြီးတော့ကိုယ်ရှင်အတွက်ရဲဝတ်စွာတက်တင်ခံတော်သမားဖြစ်စေဖို့အယောက်တိုင်းပေါ်မှာဆင်းကြွပါဗျာဆင်းကြွပါဆင်းကြွပါဟာလေလုယာဟူရာဘကာရာဘာသုတရှိကရီယာရာဘာရှန်ဒီကရီယာရာဘကာရာဘာသုတရှိကရီယာရာဘာ Thank you Lord we welcome you Holy Spirit ကိုရောအလလိုတော်မူပါအလလိုတော်မူပါဆင်းကြွတော်မူပါ Yes Lord we welcome you we welcome you Oh ကိုရောရှင်အလိုတော်ရှိတဲ့အတိုင်းပြုတော်မူပါအလိုတော်ရှိတဲ့ပြုတော်မူပါကိုရောကိုအချိန်ပေးပါ၏ကိုရောကိုအခွင့်ပေးပါ၏အယောက်တိုင်းနားလည်နိုင်သောဤနဲ့ကိုယ်တော်အချီးရှူကြွလာပါကိုရောတကိုးနဲ့ဖြည့်ပါတကိုးနဲ့ဖြည့်ပါတကိုးနဲ့စေလွတ်ပါအိုရာဘခါရာဘတ်ဆုတရှိကရီယာရာဘရှန်ဒေခေရီယာရာဘခါရာဘတ်ဆုတရှိကရီယာရာဘ Yes Lord Yes Lord you are here with us you are here with us thank you Lord for your glory let your glory fall in this place let your glory fall let your glory fall Hallelujah တောင်းကြလို့တောင်းလင်ရမယ်ရှာကြလို့ရှာလင်တွေ့မယ်တကားကိုခောက်ကြလို့ခောက်လင်ဖွင့်မယ်ဒီနေ့တောင်းတော်သူအယောက်စီတိုင်းတည်ရပြီလို့စိတ်ချပါမျော်လင့်ပါတင်ရှိမရှိပဲလို့သိမလဲသုံးမှသိမှာဖြစ်တယ်
ဘုရားသခင်အတွက်စပြီးတက်တည်ခံပါ။နတ်ဆိုးတွေကိုညင်ထုတ်ပါ။လူနာတွေကလက်ကိုတင်ပြီးချမ်းသာပေးကြပါ။အဲဒီအခါမှာတင့်ထာမတကိုးရှိကြောင်းနိုင်ငံတော်တည်ကြောင်းတည်တည်လာလိမ့်မယ်။ငါနာမနဲ့နတ်ဆိုးတွေကိုညင်ထုတ်ပြီးဆိုရင်ငါနာမကိုအမိပြုပြီးလူနာတွေကိုချမ်းသာပေးပြီးဆိုရင်ဘုရားသခင်နိုင်ငံတော်တည်တင်နိုင်တည်ပြီတဲ့။ဟာလေလုယာ။ဒီနေ့မြေကြီးဆွတ်တဲ့အောင်တက်တည်ဖြစ်ကြဖို့ဘုရားအလိုရှိတဲ့အတိုင်းဒီညကနေပြီးတော့မြေကြီးဆွတ်တဲ့အောင်တက်တည်များအနေနဲ့အသက်ရှင်ကြပါစို့ဟာလေလုယာဖပါပင်တီကုတ်ကုတ်တီပွင့်နေမှာကိုလိုရှင်တပ်ပထမဦးဆုံးဒီလောကကြီးကိုတန်ရှင်းသောဝိညာဉ်တော်ဆေလွတ်တော်ကြောင့်ယေရှုတင်လို့ဒီနေ့နိပတ်လေကြတဲ့နေ့မှာလဲသားသမီးတို့ဆာငတ်ပါ၏တောင်းတပါ၏တောင်းနေကြပါ၏ကိုလိုရှင်သည်မပြောင်းလဲသောဖခင်ဖြစ်တဲ့တော့ဒီနေ့လဲပေးပြီးဖြစ်သောကြောင့်ယေရှုတင်ပါတယ်ဖခင်အယောက်စီတိုင်းရလေယဉ်ခွင်ထဲမှာပိုင်းလေအလင်းလင်းသောသူများအဆက်မပြတ်လင်းသောသူများအစီအသားများကိုချိုးဖက်ပျက်စီးလက်အောင်မြင်ကျော်လွန်နေသောတသမီးအတိအဖြစ်စေဖို့ယေရှုနာမနဲ့ကောင်းချီးပေးပါれ။ဖာကမီတော်၏မေတ္တာတော်တည်၎င်းသာတော်သခင်ယေရှုခရစ်တော်ဘုရားသခင်၏ယူနာတော်နှင့်တန်ရှင်သောဝိညာဉ်တော်ဘုရား၏ကိုတော်သည်ဤနေ့ဦးပြုကိုယ်ခွေကြတော်တသမီးတယောက်စီတန်းမှာဤမှာဆိုင်တဲ့ကာလအစီအမံတည်ရှိဖို့ယေရှုနာမနဲ့ကောင်းချီးပေးပါれဖျား။အာမင်။